အားလုံးပဲမင်္ဂလာပါဒီနေ့ theory နဲ့ပတ်သက်ပြီးတော့ဒီအင်္ဂလိပ်စာမှာဒီ sentence structure တွေထဲမှာ verb ကဘယ်လောက်အရေးကြီးလဲဆိုတာကိုပြောပြထားတယ်။ဘာလို့လဲဆိုတော့ဒီငါတို့နောက်က object လိုက်မလားဘာမှမလိုက်ဖဲနေမလား object နှလုံးလိုက်မလားကိုလည်း verb ပေါ်မှာမူတည်တယ်။ပြီးတော့ sentence နေမှာကဒီ verb မပါဘဲနဲ့လည်းစကားပြောလို့မရဘူး။အဲ့လိုမျိုးပဲနောက်တစ်ချက်ကဘာလဲဆိုတော့သူနဲ့ပတ်သက်တဲ့ tense ဆိုတာကာလာပိုင်း6ကိုပြောချင်တာเนาะငါစကားပြောတဲ့ခါကျရင်အတိတ်ကာလမှာပြောနေရလားပြစ္ဆုတ်ပံကာလမှာပြောနေရလားဒီအနာဂတ်နောက်ဖြစ်မဲ့ကိစ္စကိုငါတို့ပြောမှလားဆိုရဲကာလာပိုင်း6ဆိုတာရှိတယ်မြန်မာမှာကအဲ့လောက်အရေးမကြီးဘူးအင်္ဂလိပ်မှာကျတော့ idea ကဘယ်လောက်အရေးကြီးလဲဆိုရင်အဲ့ဒါလေးတစ်ချက်ရှင်းပြပေးမယ်เนาะမြန်မာမှာဆိုရင်ငါတို့ကသူကြောင်းသွားတယ်ဒီနေ့သူကြောင်းသွားတယ်ကွာဒီနေ့ကိစ္စဖြစ်တဲ့အတွက်ပြစ္ဆုတ်ပံပေါ့ဒီနေ့သူကြောင်းသွားတယ် present tense မနေ့ကသူကြောင်းသွားတယ်ဒါဆိုရင် past tense မနေ့ကသူကြောင်းသွားတယ်မနေ့ပြန်သူကြောင်းသွားမယ်ဒါဆိုရင်အဲ့မှာကြည့်ကြည့်ငါတို့သုံးသွားတဲ့ verb တွေကသွားတယ်သွားမယ်ဒါမျိုးတွေပဲသုံးသွားတယ်ပုံစံကြီးလုံးဝချိန်မသွားဘူးမနေ့ကပါတာရယ်ဒီနေ့ပါတာရယ်ဒါမျိုးလေးတွေပဲကွာသွားတယ် English မှာကျတော့အဲ့လိုမဟုတ်ဘူးဒီနေ့သူကြောင်းသွားတယ်ဆိုရင် today he goes to school today he goes to school မနေ့ကသူကြောင်းသွားတယ်ဆိုရင် yesterday he went to schoolမနေ့ပြန်သူကြောင်းသွားမယ်ဆိုရင် tomorrow he will go to school အဲ့မှာကြည့် verb တွေကဘာမှမတော့ geo go present tense မှာတော့ geo go past tense မှာကျတော့ went want ဒီဟိုကကျတော့future tense ကျတော့ will go ဆိုပြီးပြောင်းသွားတယ်သူတို့ကအဲ့လိုမျိုးပြောင်းတဲ့အတွက်ကြောင့်ငါတို့ကစကားလုံးတစ်လုံးကိုဥမာ geo go တော့သိပါရဲ့သူရဲ့ verb 2တွေ verb 3တွေမသိဘူးမပြောင်းတတ်ဘူးဆိုရင်ငါတို့ကအတိတ်ကာလပြောချင်တယ်ဆိုရင်တိုင်ပတ်နေမှာပေါ့အဲကြောင့် English မှာကျတော့ဒီကာလဝိုင်းချားတွေကအရင်ရေးကြည့်တယ်အဲ့တော့သူတို့ကအဲ့ဒါမှာ past tense present tense future tense ဆိုပြီးတော့ tense အနေနဲ့ကတော့3မျိုးရှိတယ်ဒါပေမဲ့အဲ့ဒါကိုသူတို့ကထပ်ပြီးခွဲဆက်လိုက်တဲ့ခါကျရင် tense 12မျိုးဆိုတာထွက်လာလိမ့်မယ်ဒါပေမဲ့ဒီအဲ့ဒီ12မျိုးလုံးငါတို့ကမလေ့လာသေးဘူးဘာ12မျိုးလုံးလေ့လာလိုက်တဲ့ဆိုရင်စကားပြောတဲ့ခါမှာသွားတတ်လို့เนาะအဲကြောင့်ငါတို့ဒီနေ့မှာ3မျိုးပဲလေ့လာမယ်ငါတို့လေ့လာမယ့်3မျိုးကဘာလဲဆိုရင် simple past tense simple present tense simple future tense ဆိုတဲ့ tense 3ခုပဲလေ့လာမယ်ငါတို့ကမေးမယ်ပြောမယ်ဆိုရင်အတိတ်ကိုပြောမှလားပြစ္ဆုတ်ပံကိုပြောမှလားအနာဂတ်ကိုပြောမှလားဒါမျိုးလေးခွဲခြားတတ်ရင်ရပြီဟုတ်ပြီဒါဆိုရင်ငါတို့က verb ကိုtense 12မျိုးရှိတယ်အဲ့ထဲမှာ3မျိုးပဲလေ့လာမယ်ဟုတ်ပြီ verb မျိုးစား4မျိုးရှိ4မျိုးရှိရပြောထားတဲ့အတွက်အဲ့ tense တွေမှာဘယ်လိုသုံးရမလဲဆိုတာကိုပြမယ်ဟုတ်ပြီအရင်ဆုံး verb to be မှာငါတို့ past tense အတွက်ဆိုရင် was were ကိုသုံးမယ်အဲ့ပြီးတော့ present tense ဆိုရင် am is are ကိုသုံးမယ် future tense ဆိုရင် will be ကိုသုံးမယ်am is are မှာနော် be လေးကိုမမေ့နဲ့နော် am is are မှာ will be ဝင်တော့မှာဘာမှအမြဲတမ်းလိုက်တယ်နော်ဒါ future tense ဆိုရင် will be လို့ပြောလိုက်ရင်ရပြီဟုတ်ပြီဒါဆိုရင် verb to have မှာဆိုရင်ဒီ past tense အတွက်ကို had had ကိုသုံးမယ် present tense အတွက်ဆိုရင် had has year has year has ဒါအနေအများကိုကြည့်ပြီးရွေးပေါ့နော်ဒါပေမဲ့ future tense မှာဆိုရင် will have ဒါတော့ရှင်းတယ်နော်ဟုတ်ပြီဒါဆိုရင်ဒီ model verb နဲ့ပတ်သက်ပြီးတော့ကြာဟော model verb နဲ့ပတ်သက်ပြီးတော့ကြာတော့ဒီလိုမျိုးခွဲခြားတာထက်ဆိုင် model verb ခံရဲ့အသုံး will ရဲ့အသုံးပြီးရင် should ရဲ့အသုံးအဲ့ဒါလေးလေ့လာတာပိုကောင်းတယ်အဲ့တော့ကြာသူ့ကြာတော့ tense နဲ့ခွဲမပြတော့ဘူးနောက်ရကြမှာသူ့ရဲ့အသုံးလေးတွေတစ်ခုချင်းစီရှင်းပြပေးမယ်အဲ့တော့ model verb ကိုခဏပယ်ထားမယ် but to doမှာ do တဲ့ကတော့သိတဲ့အတိုင်းပဲ past tense ဆိုရင် did ကိုသုံးမယ် present tense ဆိုရင် do နဲ့ does ကိုသုံးမယ်future tense ဆိုရင် will do ပေါ့နော်ဟုတ်ပြီဒါဆိုရင် but to do ရဲ့မှာအဲ့သုံးလုံးမဟုတ်ဘူးတခြားကြံသောဘာတွေကိုလည်း but to do ရဲ့ထည့်ထားတာဖြစ်တဲ့အတွက်ဥမာ geo go ဆိုရင် past tense ဆိုရင် went want present tense ဆိုရင် geo go future tense ဆိုရင် will go but to do တွေမှာကျတော့အဲ့လိုမျိုးအများကြီးဖြစ်တဲ့ခါကျတော့ငါတို့ကဘယ်လိုမှတ်ရအောင်ဆိုတော့သူ့ကိုပုံစံကြီးပြောလို့တော့မရဘူးဘာပေါင်းများစွာရှိတာဟုတ်ရှိတဲ့ခါကျတော့ကိုသုံးညင်တဲ့ verb ရဲ့ငါတို့ကဒီလို sleep sleep ကိုသုံးညင်တယ်ဆို sleep ရဲ့ verb 2ကဘာလဲ verb 3ကဘာလဲ verb 5ကဘာလဲဒါမျိုးလေးမှတ်ပေးရတာပေါ့ဥမာသူပုံစံလေးရရှိတယ် cut cap ကျတော့ verb 1 verb 2ကအကုန် cap အဲ့လိုမျိုးပဲသွားတယ်နော် future tense မှာ wear cat ဆိုပြီးဖြစ်သွားမှာအဲ့မျိုးကျတော့မပြောင်းလဲတဲ့ verb တွေလည်းရှိတယ်ပြောင်းသွားတဲ့ verb တွေလည်းရှိတယ် ed ပေါင်းလိုက်ရတဲ့ verb တွေလည်းရှိရဆိုတော့သူအများကြီးဖြစ်နေတယ်အဲ့တော့ကြောင့်ကိုပြောချင်တဲ့ verb ကိုတွေ့ပြီဆိုမှသူ့ရဲ့ past tense နဲ့သူ့ရဲ့ဒီ future tense နဲ့သူ့ရဲ့ word ရဘာလဲဆိုတာပဲဆက်လေးလာလိုက်အောင်မယ်နော်အဲ့ဒါကိုကျတော့လေးလာမှရမယ်ဒါပေမဲ့သွားတဲ့ font တိုင်းကတော့ future tense တိုင်းမှာတော့ဝယ်ပဲထည့်ပေးလိမ့်မယ်ဘာ1ဘာ2နဲ့ဘာ3ဒါတွေကကျတော့ဘယ်လိုသွားရဲဆိုတော့ကျတော့သီးသန့်မှတ်ပေးရတယ်ဟုတ်ပြီနော်ဒါဆိုရင်ကတော့ tense နဲ့ပတ်သက်ပြီးတော့12မျိုးရှိတယ်အင်္ဂလိပ်မှာဒါပေမဲ့အခုမှ simple past tense simple present tense နဲ့ simple future tense လေးကိုပဲသင်ပေးထားတယ်အဲ့ဒါကိုဘယ်မှာလေ့ကျင့်မလို့ဆိုရင်နောက်ရကြရင် picture မှာအဲ့ tense လေးပြောင်းပြီးတော့ပြောပြီးတော့လေ့ကျင့်ကြည့်မယ်ဒါဆိုရင်ငါတို့အတိတ်ကာလနဲ့ပြောမှလားအနာဂတ်ကာလနဲ့ပြောမှလားဒီပြစ္ဆုတ်ပံနဲ့ပြောမှလားဆိုတာကိုလေ့ကျင့်ပြီးသားဖြစ်သွားလိမ့်မယ်အခုလက်ရှိ picture တွေအားလုံးကဒီ simple present tense နဲ့ပဲပြောထားတာလေဘာမှထူးခြားမပါဘူးအဲ့တော့ကြာဒီချိန်မှာ tense လေးတွေပြောင်းပြီးတော့လေ့ကျင့်မယ်နော်ဟုတ်ပြီဒါလေးကိုနားလဲအောင်ကြည့်မယ်ပြီးရင်ကူးထားမယ်နားမလဲတာရှိတဲ့နေရာလေးတွေရှိရဆိုရင်ကြတော့ကိုယ့်ကို note လေးနဲ့ဗီဒီယိုကောခေါ်တဲ့ချိန်ဒီမှာပြန်မေးမယ်
ဟုတ်ပြီနော်